ဘေလူဝတရခလေးရပြီနော်ပစက်ပုတ်တွေကတိုးလာတော့တစ်ထည့်ပြောင်းရှားမယ်ဟာအာလောက်လာတော့ဟိုက်ပြီဟာလို့မောင်မီနဲ့အပူမချောင်းနေလို့ပေါ့ဟောဒီလိန်မော်ရောင်ဟိုက်ဒီလေးရလက်ဖဲရီပုံမှန်ကြိုက်သူများအတွေ့ဟောဒီရွှေရောင်ဟိုက်ဒီလေးရလက်ဖဲရီချိုစင်ကြိုက်သူများအတွေ့နေ့ကျတာပင်မနေတယ်ကွာချော့ချင်းရတာနဲ့လိန်မော်ဟိုက်ဒီကိုတောက်အဝါရောင်လေးနော်ခုနောက်ဆိုင်ပြန်ရုပ်ပြန်လာပြာရုပ်လိန်မော်ရောင်ဟိုက်ဒီရပုံမှန်ကြိုက်သူများတွေရွှေရောင်လေးရချိုစင်ဟိုက်ဒီမောပန်းနွမ်းနေသူများအတွေ့အဝါရောင်လိန်မော်ဟိုက်